အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ PowerPoint အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ slide တွေရဲ့ color ပြောင်းနည်းနဲ့ကိုထည့်ခြင်းတဲ့ background ပြောင်းနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ်ဒီပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိကျင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ AZ Touch MN ဆိုတဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့အခုမြင်တွေ့နေရတဲ့ slide လေးကိုနောက်ကန် color လေးထည့်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော် color ထည့်မယ်ဆိုရင် design tab ထဲကိုကျွန်တော်ဝင်လိုက်မယ်နော်โอเคဒီနေရာလေးကိုကျွန်တော်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာသူနှစ်ကိုပေးထားတဲ့ theme တွေလည်းကျွန်တော်တို့ဒီမှာထည့်လို့ရတယ်ပေါ့နော်โอเคကိုကြိုက်တဲ့ theme တွေကျွန်တော်တို့ထည့်လို့ရတယ်ကျွန်တော်ကဒါတွေမထည့်ဘူးကိုယ့်ကိုတည်တံ color လေးထည့်ချင်တာပေါ့နော်အဲ့တော့ကျွန်တော် color ထည့်မယ်ဆိုရင်ကျွန်တော်ဒီဘက်မှာ format background ဆိုတာရှိရပါတော့ဒါကကျွန်တော်ရှေ့ရသင်ခန်းစာမှာလည်းအနည်းငယ်ပြောခဲ့ပါတယ်ဒီမှာတော့ကျွန်တော်အသေးစိတ်ပြပြပေးသွားပါမယ်နော်โอเคအဲ့တော့ကျွန်တော်ဒီမှာ format background ဆိုတာကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါမျိုးလေးပေါ်လာပြီပေါ့နော်โอเคအဲ့တော့ကျွန်တော်ပထမဆုံးဒီဘက်အပေါ်ဆုံးမှာမြင်ရမှာကျွန်တော်ဒီမှာ solid face ပေါ့နော်โอเค solid face ဆိုတာကျွန်တော်အရောင်ပြည့်ပေါ့နော်โอเคဒါလေးကိုကျွန်တော်ရွေးထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ color ဆိုတဲ့နေရာလေးမှာကျွန်တော်ဒီနေရာလေးမှာ face color ဆိုတာရှိရနော်အဲ့လေးကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီမှာကိုထည့်ခြင်းတဲ့ color လေးကျွန်တော်ဒီမှာထည့်လို့ရတယ်ပေါ့နော်โอเคဒီမှာ color လေးအများကြီးရှိရကိုထည့်ခြင်းတဲ့ color လေးကျွန်တော်ဒီမှာထည့်လို့ရတယ်ပေါ့နော်โอเคဥပမာနဲ့ကျွန်တော်ဒီ color လေးဖြည့်ကြည့်လိုက်မယ်ဒါကျွန်တော်ကိုကြိုက်တဲ့ color လေးဖြည့်လို့ရတယ်ပေါ့နော်ဒီမှာ color လေးအများကြီးရှိရပေါ့နော်โอเคကျွန်တော်ဒီမှာအရောင်ဖြော်လေးပဲထားလိုက်မယ်โอเคကျွန်တော်ဒီ color လေးပဲထားလိုက်မယ်နော်ဒီအောက်မှာလည်းကျွန်တော်ဒီမှာမိုး color ကိုဝင်လိုက်မယ်ဆိုရင် color နှုံးလေးသတ်မှတ်ပြီးတော့လည်းဒီမှာကောင်ကိုထည့်လို့ရတယ်ပေါ့နော်ဒီမှာ RGB ဆိုရင်ကျွန်တော်တို့ဒီမှာ red မှာဘယ်လောက် green မှာဘယ်လောက် blue မှာဘယ်လောက်ကောင်ကိုတည်တံပြန်ပြီးတော့သတ်မှတ်ပြီးတော့လည်းထည့်လို့ရတယ်ပေါ့နော်โอเคဒါတော့ကျွန်တော်တို့ color ဖြည့်ရပါတော့โอเคအဲ့တော့ကျွန်တော်နောက်ထပ် slide တစ်ခု copy ပွားလိုက်မယ်အဲ့တော့ကျွန်တော်ဒီ slide လေးကိုပဲ copy ပွားလိုက်မယ်နော်ကာစာထောက်မယ်ပြီးတော့ကျွန်တော်တို့ right click နှိပ်မယ် right click နှိပ်ပြီးရင်ကျွန်တော်တို့ duplicate slide ဆိုတာရှိရပါတော့အဲ့ဒါကိုကျွန်တော်တို့နှိပ်လိုက်မယ်အဲ့ဒါကျွန်တော်တို့နောက်ထပ် slide တစ်ခု copy ပွားသွားပြီပေါ့နော်ဒီ slide ကိုပဲနောက်ထပ် copy ထပ်ပွားလိုက်တာပေါ့နော်โอเคပြီးတော့ကျွန်တော်တို့ဒီနေရာမှာစလာကျွန်တော်တို့ပထမ slide ကိုကျွန်တော်တို့ solid face ဖြည့်ခဲ့တယ်နောက်ထပ် slide ကိုကျွန်တော်တို့နောက်ထပ်အရောင်လေးတစ်မျိုးထည့်ကြည့်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ solid face တည်ပြီနော် solid face တည်ပြီဆိုရင်ကျွန်တော်တို့ဒီအောက်မှာ gradient face ပေါ့နော် gradient face ဆိုတာကျွန်တော်တို့အရောင်ဆက်လေးတွေပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာ gradient face ကိုကျွန်တော်တို့ရွေးလိုက်မယ်နော်ရွေးပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ပထမအဆုံးအနေနဲ့တွေ့ရမှာ present gradient ကိုကျွန်တော်တို့နှိပ်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့အမျိုးမျိုးရှိရပါတော့အရောင်ပြေးလေးပေါ့နော်အရောင်ဆက်လေးအမျိုးမျိုးရှိရပါတော့ဒီပုံစံလေးရွေးမလားကျွန်တော်ဒီမှာအမဲရောင်ပုံစံမျိုးလေးရွေးမလားပေါ့နော်โอเคဥပမာနဲ့ကျွန်တော်ဒီမှာကိုကြိုက်တဲ့အရောင်လေးတစ်ခုကျွန်တော်ရွေးလိုက်မယ်โอเคကျွန်တော်ဒီအရောင်လေးကျွန်တော်ရွေးလိုက်မယ်နော်ဒါလေးကိုကျွန်တော်ရွေးလိုက်မယ်ဒါတော့ကျွန်တော်တို့အရောင်ဆက်လေးပေါ့နော် solid face ကတော့ကျွန်တော်တို့အရောင်တစ်မျိုးတည်းပေါ့နော်โอเค gradient face ဆိုတော့အရောင်ဆက်လေးတွေပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ present gradient တွေကကျွန်တော်ဒါလေးကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးတော့ကျွန်တော်တို့ဒီမှာဒီအောက်ကိုဆက်သွားလိုက်မယ်နော်အောက်မှာဆိုရင်ကျွန်တော်တို့ type ပေါ့နော် type နေရာမှာကျွန်တော်တို့ကကိုကြိုက်တဲ့ပုံစံလေးကျွန်တော်ထားလို့ရတယ်โอเคနော်ဒီမှာ linear ကိုရွေးလိုက်မယ်ဆိုရင်ကျွန်တော်ဒါမျိုးလေးဖြစ်သွားပြီโอเค rectangular ဆိုရင်ကျွန်တော်တို့ဒါမျိုးလေးပေါ့နော်โอเคဒါတော့ကျွန်တော်ကိုကြိုက်တဲ့ပုံစံမျိုးလေးကျွန်တော်တို့ထားလို့ရတယ်ပေါ့နော်ကျွန်တော်ဒါလေးပဲရွေးလိုက်မယ်နော်โอเคဒီပုံစံလေးကျွန်တော်တို့ထားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာဒီနေရာမှာ direction ဆိုတာရှိရပါတော့โอเคဒီနေရာမှာလည်းကျွန်တော်တို့ကိုကြိုက်တဲ့ပုံစံလေးရွေးလို့ရတယ်โอเคကျွန်တော်ဒီပုံစံလေးထားလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီအောက်မှာကြတော့ကျွန်တော်ဒီမှာ gradient stock ဒီမှာဆိုရင် color tone လေးပေါ့နော်ဒီ slide ထဲမှာပါဝင်တဲ့ color မျိုးစားတွေပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ color 3မျိုးပါတယ်ပေါ့နော်နောက်ထပ် color tone လေးထည့်ထည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီဘက်မှာ add gradient stock ဆိုတာရှိရနော်အားလေးကျွန်တော်တို့နှိပ်လိုက်မယ်နော်โอเคအဲ့ကျွန်တော်နောက်ထပ် color tone လေးတစ်ခုထပ်တိုးသွားပြီဒီမှာဆိုရင် color tone 4ခုဖြစ်သွားပြီပေါ့နော်စနကျွန်တော်3ခုရှိတယ်အခု4ခုဖြစ်သွားပြီပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ကိုကြိုက်တဲ့ပုံစံလေးကျွန်တော်တို့ဒီမှာ color tone လေးကိုဟိုဘက်ဒီဘက်ရွှေ့လို့ရတယ်ပေါ့နော်โอเคဒီ color လေးပဲကျွန်တော်ကိုကြိုက်တဲ့ color လေးထည့်လို့ရတယ်โอเค color ထည့်မယ်ဆိုရင်ကျွန်တော်တို့ဒီ tone လေးကို color ထည့်မယ် color ထည့်မယ်ဆိုရင်ဒါလေးကိုကျွန်တော်တို့ click ထောက်ထားမယ် click ထောက်ပြီးရင်ကျွန်တော်တို့ဒီအောက်မှာ color ဆိုတာရှိရနော်အဲ့နေရာလေးမှာကျွန်တော်တို့ကိုထည့်ခြင်းတဲ့ color လေးယူလိုက်မယ်ဒီမှာကျွန်တော်တို့နမူနာအနေနဲ့သူနဲ့ကိုက်ညီတဲ့အရောင်လေးပဲကျွန်တော်တို့ထည့်လိုက်မယ်နော်โอเคဒီ color လေးကိုကျွန်တော်တို့ယူလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီ color တုံးလေးကိုလည်းကျွန်တော်တို့ color လေးချိန်လိုက်မယ်ဒီဘက်ကိုကျွန်တော်နည်းနည်းလေးတိုးလိုက်မယ်โอเคဒါလေးကိုကျွန်တော်ဒီဘက်နည်းနည်းတိုးလိုက်မယ်နော်ဒါတော့ကိုကြိုက်တဲ့ပုံစံဖန်တီးလို့ရတယ်နော်
ဒါကျွန်တော်နမူနာပြတာပေါ့နော်โอเคဒီ color တုံးလေးလည်းကျွန်တော် color ချိန်မယ်โอเคဒီ color လေးကျွန်တော်ထားလိုက်မယ်โอเคလောက်ဆိုရင်ကျွန်တော်တို့ကြည့်ကောင်းပါပြီပေါ့နော်โอเคဒီပုံစံလေးကျွန်တော်မြင်မှုရထင်တယ်နော်ဒီနည်းလေးနဲ့ကျွန်တော်တို့ slide တွေကိုကိုထည့်ချင်တဲ့ color လေးထည့်လို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာဒီ format background လေးကိုပြန်ပေးလိုက်မယ်โอเคအဲ့တော့ကျွန်တော်နောက်တဲ့ slide တစ်ခုထည့်ယူလိုက်မယ်နော်ကျွန်တော် new slide ထည့်ယူလိုက်မယ် new slide ထဲဝင်လိုက်မယ် new slide ထဲဝင်ရင်ကျွန်တော်တို့ဒီမှာ blank ကိုပဲကျွန်တော်ရေးလိုက်မယ်နော်โอเคဒီကတော့ကျွန်တော်တို့နောက်ခံ background လေးထည့်ကြည့်မယ်ပေါ့နော်ကျွန်တော်တို့အပြင်ကကိုထည့်ချင်တဲ့နောက်ခံ background လေးကိုထည့်ကြည့်မယ်ပေါ့နော် background ထည့်နေရတော့နှစ်မျိုးရှိရပါတော့ကျွန်တော်တို့ပထမနည်းလမ်းအနေနဲ့ကျွန်တော်တို့ဒီမှာ insert တက်ထဲကိုကျွန်တော်ဝင်လိုက်မယ်နော် insert တက်ထဲဝင်ပြီးရင်ကျွန်တော်တို့ဒီမှာ picture တွေကိုကျွန်တော်ဝင်လိုက်မယ်โอเคကျွန်တော်တို့ကဘယ်ရထည့်မှာလဲပေါ့နော်ကျွန်တော်တို့ဒီမှာ online picture ပေါ့နော် online နေရှာမှာလားပေါ့နော်ကျွန်တော် stock image ဆိုတာကျွန်တော်တို့ပတ်စံပေးပြီးဝယ်ရတဲ့ဓာတ်ပုံတွေပေါ့နော်ကျွန်တော်ဒီထဲကနေမထည့်ဘူးကျွန်တော် zip device ပေါ့နော်ကျွန်တော်ကွန်ပျူတာထဲမှာစေထားတဲ့ background တွေပေါ့နော်အဲ့ background တွေကျွန်တော်ကထည့်မယ်အဲ့တော့ကျွန်တော် zip device ကိုကျွန်တော်ဝင်လိုက်မယ်နော်ကျွန်တော်ကွန်ပျူတာထဲမှာထည့်ထားတဲ့ background တွေကိုထည့်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပုံလေးတစ်ခုကျွန်တော်ရေးလိုက်မယ် okay ဒီ background ပုံလေးကျွန်တော်ထည့်ကြည့်မယ်အဲ့တော့ကျွန်တော်ဒါလေးကိုရေးလိုက်မယ်ပြီးကျွန်တော် insert ဆိုတာကျွန်တော်နှိပ်လိုက်မယ်နော် okay insert ဆိုတာကျွန်တော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ထည့်လိုက်တဲ့ background လေးကဒီ slide ထဲရောက်လာတာကိုကျွန်တော်တွေ့ရမှာနော်ဒီမှာမောက်ကစားလေးကိုထောက်လိုက်မယ် okay အဲ့ဒါကျွန်တော် selection ဝါပြီး selection ဝါပြီးဆိုရင်ကျွန်တော်ဟိုဘက်ဒီဘက်ကျွန်တော်ရွှေ့ကြည့်မယ်ပေါ့နော်ကျွန်တော်ဘယ်ဘက်ကတ်မယ်ဆိုရင်ဘယ်ဘက်ကိုကတ်လိုက်မယ်ညာဘက်ကတ်မယ်ဆိုရင်ညာဘက်ကိုကတ်လိုက်မယ် okay နော်okay ပြီးတော့ကျွန်တော်ဒါလေးကိုအပြည့်ထားမယ်ဆိုရင်ကျွန်တော်ဒီဘက်မှာ selection လေးကိုထောက်လိုက်မယ်ဒါဆိုရင်ကျွန်တော်ဟိုဘက်ဒီဘက်များလေးပေါ်လာပြီအဲဒါဆိုကျွန်တော်ဒီဘက်ကိုဆွဲထည့်လိုက်ပေါ့နော်ပြီးရင်ကျွန်တော်ဒီဘက်ကိုဆွဲလိုက်ပေါ့နော်โอเคအဲဒါဆိုကျွန်တော်နောက်က background လေးတစ်ခုရသွားပြီပေါ့နော်ဒါတော့ကျွန်တော်ပထမနည်းလမ်းပေါ့နော်ဒီနည်းလမ်းလေးအားနည်းချက်ကြတော့ကျွန်တော်တို့ဒီမှာဥပမာကျွန်တော်ကဒီပုံမှာဒီ slide ပုံမှာစာတွေရိုက်မယ်ပေါ့နော်စာတွေရိုက်ပြီးတော့ကျွန်တော်တို့တစ်ခုလုံးမယ်ပေါ့နော်ခုလုံးမယ်ဆိုရင်ကျွန်တော်တို့ဒီမှာ selection ကြီးဝင်နေရပေါ့နော်โอเคဒီမှာဆိုရင်ကျွန်တော် selection ပြန်ဖြုတ်မယ်ပြီးကျွန်တော်တို့ဒီမှာ mouse click နဲ့ထောက်လိုက်မယ်ဆိုရင်ဒါကြီးကကျွန်တော် selection ကြီးဝင်နေရပေါ့နော် selection ကြီးဝင်နေရဆိုရင်ကျွန်တော်တို့တစ်ခုလုံးမယ်ဆိုရင်ကျွန်တော် mouse ကိုထိပြီးတော့ဒီ background ကကျွန်တော်နေရာရွေ့သွားနိုင်တယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်โอเคအဲ့တော့ကျွန်တော်နောက်ထပ်နည်းလမ်းတစ်မျိုးနဲ့ကျွန်တော်ထည့်ကြည့်မယ်အဲ့တော့ကျွန်တော်ဒါလေးကိုပြန်ဖြတ်မယ်ဆိုရင် delete နှိပ်လိုက်မယ်နော်โอเคအဲ့ဒါကျွန်တော်ပြန်ပြတ်သွားပြီကျွန်တော်နောက်ထပ်နည်းလမ်းတစ်မျိုးနဲ့ထည့်ကြည့်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီမှာ design တက်ထဲပဲကျွန်တော်ဝင်လိုက်မယ်ကျွန်တော်ပထမဝင်ခဲ့တဲ့နေရာပေါ့နော်ဝင်မှုကကျွန်တော်ဒီ format background တွေကိုပဲကျွန်တော်ထပ်ဝင်လိုက်မယ်နော်โอเคပြီးတော့ရင်ကျွန်တော်တို့ဒီမှာစနာကကျွန်တော် solid fill ပြီးသွားပြီ gradient fill လည်းပြီးသွားပြီနောက်က background ပုံလေးထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာpicture or texture fill ဆိုတာရှိရเนาะအဲ့စာကြောင်းလေးကိုကျွန်တော်ရွေးလိုက်မယ်โอเคရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒါမျိုးလေးပေါ်လာပြီပေါ့နော်ဒါကကျွန်တော်တို့သူငကိုပေးထားတဲ့ပုံလေးပေါ့နော်ဒီ texture ထည့်လိုက်တာပေါ့နော်ကျွန်တော်တို့ဒီထဲကပုံလေးပေါ့နော်โอเคဒါလေးကျွန်တော်တို့ထည့်လိုက်တာပေါ့နော်ကျွန်တော်ကဒါတွေမထည့်ချင်ဘူးကျွန်တော်တို့တီးတန့် background ကွန်ကိုအပြင်က background ထည့်ချင်တယ်အဲ့တော့ကျွန်တော်တို့ဒီမှာဒီဘက်က insert ဆိုတာရှိရเนาะအဲ့ဒါလေးကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့စနအတိုင်းပဲပေါ့နော်โอเคဒီမှာ from a file store image online picture ပေါ့နော်ကျွန်တော်ကကွန်ပျူတာထဲကထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကွန်ပျူတာထဲကပုံထည့်မှာဖြစ်တဲ့အတွက် from a file ဆိုတာကျွန်တော်ရေးလိုက်မယ်โอเคနော်ရေးပြီးရင်ကျွန်တော်စနပုံလေးကိုပဲကျွန်တော်ထည့်ကြည့်မယ်โอเคဒါလေးရေးလိုက်မယ်ပြီးရင် insert ဆိုတာနှိပ်လိုက်မယ်โอเคအဲ့ဒီကျွန်တော်တို့ဒီမှာ background လေးကသူ့လိုနေရာချသွားတာကိုကျွန်တော်တို့တွေ့ရမှာเนาะစနလို့ကျွန်တော်တို့ selection တွေပေးပြီးတော့နေရာချစရာမလိုတော့ဘူးပေါ့เนาะသူကသူတည်တန်းနေရာချပြီးသားဖြစ်သွားပြီပေါ့เนาะโอเคဒီထဲကထည့်ရတော့ပို့ပြီးတော့အဆင်ပြေရပါတော့ဒီမှာဆိုရင်ကျွန်တော်တို့ slide ပြေသူကသူနေရာချပေးသွားတာပေါ့เนาะโอเคဒီမှာဆိုရင်ကျွန်တော်တို့အပေါ်ဘက်နဲ့အောက်ဘက်တွေကတချို့ဘိုင်းတွေမပါလာပြီးဖြစ်နိုင်တယ်ပေါ့เนาะဒီအောက်နဲ့အပေါ်နဲ့ကြံခဲ့တဲ့အပိုင်းတွေကိုပေါ်ကျင်တယ်ဆိုရင်ကျွန်တော်ဒီမှာโอเคပထမဆုံးအနေနဲ့ကျွန်တော်ဒီအပေါ်ဘက်ကပြောင်းနေတဲ့အပိုင်းတွေကိုပေါ်ကျင်တယ်ဆိုရင်ကျွန်တော်တို့ offset dot ဆိုတာကိုကျွန်တော်တို့0ပေးလိုက်မယ်เนาะโอเคဒီမှာဆိုရင်ဒီနေရာလေးကိုကြည့်ပါเนาะโอเค0ပေးလိုက်မယ်ဆိုရင်ကျွန်တော်ဒီဘက်ကအပေါ်ဘက်ကကြံခဲ့တဲ့အပိုင်းတွေကပေါ်လာပြီပေါ့เนาะโอเคအဲ့ဒါဆိုကျွန်တော်တို့ဒီအပေါ်ဘက်ကကြံခဲ့တဲ့ပိုင်းတွေအကုန်ပေါ်လာပြီပေါ့เนาะဒါကကျွန်တော်တို့ဒီ background မို့လို့မသိတာတာပေါ့เนาะတချို့ကျွန်တော်စာသားတွေပါတဲ့ background တွေဆိုရင်တော့သိတာတယ်ပေါ့เนาะဒီမှာဒီအပေါ်ဘက်မှာရိုက်ထားတဲ့စာသားတွေပျောက်နေရဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာပျောက်နေရဆိုရင်ဒီဘက်က offset ဒီအပေါ်ပိုင်းပေါ်ကျင်နေဆိုရင် offset dot ဆိုတော့ကျွန်တော်0ပေးလိုက်ပေါ့เนาะဒီအောက်ကပျောက်နေတဲ့ပိုင်းတွေပေါ်ကျင်နေဆိုရင် offset button ဆိုတော့ကျွန်တော်0ပေးလိုက်ပေါ့เนาะโอเคဒီမှာဒါလေးကိုကျွန်တော်0ပေးလိုက်မယ်โอ
okay အဲ့ဆိုကျွန်တော်တို့ဒီအောက်ကကြောက်နေတဲ့ဘိုင်းတွေပေါ်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ background ကအကုန်လုံးအပြည့်အဝပေါ်သွားပြီပေါ့နော်ဒီ slide ထဲမှာကျွန်တော်တို့ထည့်လိုက်တဲ့ background ကအပြည့်အဝပေါ်သွားပြီပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီမှာမောက်လေးနဲ့ကျွန်တော်တို့ကာစာထောက်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ selection မဝင်တော့ဘူးပေါ့နော် okay ဒါလေးကျွန်တော်တို့ပြလိုက်မယ်နော်ပိတ်ပြီးကျွန်တော်တို့ဒီမှာ mouse click နဲ့ကာစာထောက်ကြည့်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ selection မဝင်တော့ဘူးပေါ့နော်စနကျွန်တော်ဒီ insert တက်ထဲထည့်မယ်ဆိုရင်ဒီမှာ selection ဝင်နေရပေါ့နော် selection ဝင်နေရဆိုရင်ကျွန်တော်တို့တစ်ခုလုပ်တယ်ဆိုရင်ရွေသွားနိုင်တယ်ပေါ့နော်ကျွန်တော် mouse ကိုဖိမိပြီးတော့နေရာရွေသွားနိုင်တယ်ပေါ့နော်ဒီထဲထည့်မယ်ဆိုရင်ကျွန်တော်ဒီ design တက်ထဲ format background တွေထည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီပုံစံမျိုးလေးပေါ့နော် okay selection လည်းမဝင်တော့ဘူးပေါ့နော် okay ဒါတော့ကျွန်တော်တို့ slide တွေကိုထည့်ချင်တဲ့ background လေးထည့်လို့ရမယ်နီလန်လေးပါ okay ကျွန်တော်တို့ဒီနောက်ခံ color တွေ background တွေမလို့ကျွန်တော်တို့ဆိုရင်ကျွန်တော်ဘယ်လိုပြန်ဖြတ်မလဲပေါ့နော်အဲဒါဆိုကျွန်တော်တို့ဒီဟာလေးကိုနောက်ခံ color လေးမလို့ကျွန်တော်တို့ဆိုရင်ကျွန်တော်တို့ဒီမှာ format background နဲ့ဝင်ပြီးတော့ကျွန်တော်တို့ဒီမှာ reset background ဆိုတာရှိရပါတော့ okay ဒီနေရာလေးပေါ့နော်ဒီနေရာလေးကိုကျွန်တော်နှိပ်လိုက်မယ် reset background ဆိုတာရှိရအားလေးကျွန်တော်နှိပ်လိုက်မယ် okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ငကိုတိုင်းအဖြူအောင်ပဲပြန်ဖြစ်သွားပြီပေါ့နော်ကျွန်တော်တို့စနထည့်ခဲ့တဲ့ background တွေမရှိတော့ဘူးပေါ့နော် okay ဒါတော့ကျွန်တော်တို့ background တွေ color တွေမလို့ကျွန်တော်တို့ဆိုရင်အလွယ်တကူပြန်ဖြုတ်တဲ့နည်းလမ်းလေးပါနော် okay ဒီလောက်ဆိုရင်ကျွန်တော်တို့ PowerPoint အခြေခံသင်ခန်းစာတစ်ခုဖြစ်တဲ့ slide တွေမှာ color change နဲ့ကိုပြောင်းခြင်းတဲ့ background ထည့်နည်းသင်ခန်းစာလေးကိုနားလည်လောက်ပြီလို့ထင်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးသွားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ပေါင်းမှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ